အားလုံးမင်္ဂလာပါကျွန်တော်မြန်မာပိုင်းဒီနေ့ဗီဒီယိုမှာတော့ကျွန်တော်ဒီ blog food ထဲမှာရှိတဲ့ glitch တွေကိုလုံးစမ်းတော့မှာဖြစ်ပါတယ်။ bro တီးတဲ့ glitch တွေကိုလည်းရေးခဲ့ပြီးလို့ရပါတယ်။ Okay ကျွန်တော်တို့အဲ့ဆိုဗီဒီယိုလေးစလိုက်ရအောင်။ glitch ဆိုတာဘာလဲမသိတဲ့လူတွေအတွက်ကျွန်တော်တခါရှင်းပြပေးပါမယ်။ glitch ဆိုတာကကျွန်တော်တို့ဒီ blog food ထဲမှာ average တိုင်းပါလာတဲ့ error တစ်ခုပြောတာဖြစ်ပါတယ်။ဘယ်မှာတစ်ခုနေရကတော့ကျွန်တော်တို့ဒီဗုဒ္ဓကိုလုံးအောင်ပြပါတယ်။သူပြရတာကတော့ကျွန်တော်တို့ဒီဗုဒ္ဓနဲ့ကျွန်တော် fruit တစ်လုံးနဲ့ခံပြီးတော့ဒီ dash သွားမှာဖြစ်ပါတယ်။သူပြတာကတော့ဒီမှာ speed ကတော်တော်လေးမြန်သွားတာဖြစ်ပါတယ်။ဟိုကျွန်တော်တို့ဖုန်းမှာသွားဆန်းကြည့်ရအောင်အခုဆိုရင်ကျွန်တော် gain နဲ့ရောက်ပါပြီ gain ထဲမှာကျွန်တော်မှာ quest food တစ်လုံးရဲ့ဒီမှာဗုဒ္ဓဖောင်ရေပြောင်းပြီးပါပြီ okay ကျွန်တော်ဆန်းကြည့်အောင် okay ကျွန်တော်ဆန်းကြည့်ပါဘောနော်ရမရတော့ကျွန်တော်လည်းသိရမကြည့်သေးဘူးပေါ့ဟိုကျွန်တော်ရပါတယ်ကျွန်တော်ဒီ glitch တစ်ခုကတော့တော်တော်လေးမိုက်ပါတယ်အခုကျွန်တော်ပြရတဲ့တဲမှာဘာလို့အနောက်ပြန်ဆုတ်တာဆိုတော့ကျွန်တော်ဖုန်းပဲဖြစ်လာတာဘလို့လည်းဖြစ်လာတာမသိဘူးနော်ကျွန်တော်ကောင်းမှရေးပြပါအောင်ဒီ error တစ်ခုလို့ဖြစ်နေတာဗျာတိလားအေး speed မြန်သွားလို့ရှိရင်သူဘက်ပြတ်ပြီးတော့အနောက်ပြန်ရောက်ပါတယ်ဟိုဒါဆိုရင်ကျွန်တော်နောက်တစ်ခုသွားရအောင်နောက်တစ်ခုကတော့ကျွန်တော် C2 မှာရှိတဲ့ဒီ bow ဝယ်နေရပါတော့ bow ဝယ်နေရမှာကျွန်တော်ဒါတော့ Kinan Osprey ပါပေါ့နော်လေတစ်ခုဝယ်တယ်ပြီးတော့ဒီနားမှာဘာလို့လဲအိမ်ပြန်တယ် okay ကျွန်တော်ဒီ cafe ကိုပြန်တယ်ဒီကောင်အိုးရေတကယ်ရတာမသိဘူးဒီကောင်တတ်ဆန်းကြည့်အောင်အခုဆိုရင်တော့ကျွန်တော်လည်း gain နဲ့ရပါပြီ gain နဲ့မှာကျွန်တော်လှီဝယ်ပြီးပါပြီဒီမှာကျွန်တော်သူပြလှီတိုင်းဝယ်လိုက်ပါတယ်ကျွန်တော်ပြန်ကြည့်အောင်ရောဘာဖြစ်နေတော့ okay ရောတွားထိုင်နေနေဟာ1 2 3အိုးတကယ်ရတယ်ဟိုဒုတိယ glitch ကလည်းရပါတယ်တကယ်ဘရိုကိုယ်တိုင်ဖုန်းမှာလိုက်လို့ကြည့်မဆိုရင်လည်းတော်တော်လေးမိုက်တဲ့ glitch ကိုလို့ပြောလို့ရပါတယ်လိုက်လို့ကြည့်လို့ရပါတယ်နောက်တစ်ခုတင်နေကတော့ကျွန်တော်တို့ဒီဒါကတော့သူ gas per minute ကိုသူစားရရဲ့ပြီးတော့ဟာဒါကတော့ grade 3လားမသိဟုတ်တယ် grade 3မှာ okay grade 3ကိုကြည့်နေတယ်ဘယ်လိုမလဲဘာလဲ dash သွားတယ်ပြီးတော့ရေအောက်ဆင်းတယ်ဟုတ်တယ်မလား yeahဒီမှာသူF scale ကိုစုံတွေ့လဲတုံးလိုက်တယ်ကွာ gas ရဲ့ F scale ကိုတုံးလိုက်တယ်ဝေကျွန်တော်အခုစမ်းကြည့်အောင်ကျွန်တော်မှာတော့ gas ပါမလဲတော့မရှိဘူးဒီမှာ gas fruit တော့တစ်လုံးရှိတယ် okay ကျွန်တော် gas fruit ကိုကျွန်တော်စားရအောင်ပစားပြီးဆိုလို့ရှိရင်ဒီမှာ grade 3ရဲ့ဒီနေရာလားမသိပါဘူးသူပြောတာကတော့တော့မယ် okay ဒီနေရာကိုသွားပြီးတော့ရေအောက်ဆင်းအောင်ဖုံးခုနေပြီဒီအောက်ဆင်းပြီးလို့ရှိရင် gas ရဲ့ F scale လားမသိဘူးပြန်တဲ့ scale ကိုသုံးမှာဖြစ်ပါတယ်ဟိုကျွန်တော်ဒါပဲပြမှားနေတယ်ကွာဒီလားဒီမှာ level လက်ရှိတက်မှရမယ်ငါရှင်းနေတည်သွားမှာ share rate လည်းမဟုတ်ပြီးလို့ရှိရင် gas ကိုနှိပ်မယ် gas ကိုနှိပ်ပြီးရင်မှာရောတကယ်ရတယ်ဟာဒါကတော့တော်တော်မိုက်သွားပြီရောtrial လုပ်မဲ့လူတွေကတော့တော်တော်လေးကောင်းတယ်။ Okay တော်ရဲမိုက်ကျွန်တော်နောက်တစ်ခေါက်ပြန်ဆန်းကြည့်အောင်။ရောတော်တော်လေးကောင်းလာပြီဒါတော့ gas fruit တစ်ခုပဲရတာမသိဘူး။ဒါတော့ကျွန်တော်တို့ bro live ဆန်းလို့ရပါတယ်။ဒါတော့ကျွန်တော်လည်းဖုန်းနဲ့လုပ်ပြရတယ်ပြီးတော့ bro ဖုန်းမှာ live ဆန်းလို့ရပါတယ်။နောက်တစ်ခုကတော့ဒီ C3 ရဲ့ bro ကိုကိုင်ပြီးတော့ဒီကောင်ပါလောက်နေလဲကျွန်တော်လည်းစာဖတ်ပဲနဲ့တရားနဲ့ပြောရအောင်ပဲ။ဒီမှာလှီဝယ်တယ်။ Okay လှီပြားလေးတစ်ခုဝယ်လိုက်တယ်ပြီးတော့ဘာလုပ်မှာokay မများတဲ့ကိုင်နေမများတဲ့ကိုင်လှီပေါ်ထိုင်လိုက်ပြီးတော့အော်တိုလှီမောင်းနေရတာလှီရပုံမြန်သွားလို့ပဲဒီကောင်ကိုရမရတော့မသိဘူးသွားဆန်းကြည့်အောင်အခုဆိုရင်တော့ကျွန်တော်ဒီ C3 ရဲ့ဒီလှီစိတ်ကိုရောက်ပါပြီလှီစိတ်မှာကျွန်တော်ဒီခဏလှီပြားလေးတစ်စီးဝယ်မယ်ပြီးလို့ရှိရင်လှီပေါ်သွားပြီးတော့ဒီငမားတန်နဲ့ဘာလို့မသိဘူးမိသွားပြီ။ Okay ငမားတန်ကာပြီးတော့လှီပေါ်မှာထိုင်ရမှာဆိုတော့မရဘူးကဖုံးမှာတော်တိုင်းပတ်တယ်။လက်နဲ့ပုတ်နေရတာဆိုတော့ okay မရဘူး။ရောငမားတန်ကာပြီးတော့လှုပ်။နောက်တစ်ခုလှုပ်မရဘူးက Okay နောက်တစ်ခါဒီဘက်မရသေးဘူးလားမသိပါဘူးကွာမရသေးဘူးကလို့နောက်တော့ပြန်မမြန်နှိပ်ပြီးတော့မမြန်ပြန်ထွက်မှရမှာလို့ရပြီမြန်ဒါပဲလေ Okay ကျွန်တော်တို့စမ်းကြည့်အောင်ရတယ်ငါကွာရပြီဆိုမှဘာရှောက်နှိပ်နေမှမသိပါဘူးOkay ရပြီအနောက်ဘက်ချောင်းကိုကြည့်ပြီးသွားမှအရှိကိုသွားတာပါလေကြီးပါကွာဟုတ်ပြီ
ဒီကပုံမှန်တဲ့တော့နည်း speed မြန်သွားတယ်တွေ့မှာလားဝေတို့ဒါတော့တော်လေးမိုက်ပါတယ်နောက်တစ်ခုကတော့အားလုံးသိကြလို့တင်ပါတယ်အဲ့ဒါတော့2026မှာဆက်ထွက်လာတဲ့ case ကိုပဲဖြစ်ပါတယ်အဲ့ဒါကဘယ်လိုလဲဆိုလို့ရှိရင်တော့ဒီမှာ Shaman Karate ကိုယူလိုက်ပြီးလို့ရှိရင်ကျွန်တော်တို့တွေကျွန်တော်တို့ဒီမှာဟိုတာရှိရမှာလေ Shaman Karate ပြီးလို့ရှိရင်ဒီ Shat and Go ဆိုတဲ့ဓာတ်ရှိရမှာပေါ့နော်ပြီးလို့ရှိရင်တော့တခြားမလုပ်ပါနဲ့ကျွန်တော် CBS ကိုသွားဆန်းလို့ရပါတယ်ဒီပြန်မှာကျွန်တော်ပြောချင်တာကဒီတခြား race စီစဉ်မဟုတ်ဘဲနဲ့ကျွန်တော် Cyberway နဲ့ဆန်းကြည့်ပါတယ်တော်တော်လေးကိုမှ OB ပါတယ်တွေ့လားဒါဆိုလို့ရှိရင်ကျွန်တော် sauce မှာဟိုတာမထည့်ထားဘူးကွာဒီလား sauce မှာ main မထားတာဘူး sauce main ထားရလို့ကွာ sauce main ထားရင်ဗာလဲကျွန်တော်တို့ဒီလမ်းမီက1000ကျော်လောက်ထွက်တာဒီလားဒီ hat မဟုတ်ပဲလေโอเคနောက်ဆုံးတစ်ခုအနေနဲ့ကတော့ကျွန်တော်တို့ C1 မှာရှိပါတယ် C1 ရဲ့အဲ့ admin ရှိတဲ့အခန်းကိုလာလိုက်ပါဒါကတော့ကျွန်တော်တို့ C1 ကနေစပြီးတော့ solid line တည်ပါတယ်ကျွန်တော် C3 တော့လို့ရှိရင်ဒီဘောကိုတိုက်မှာတောက်လိုက်ရပါတယ်ဒီကန်လေးရောက်ဆိုလို့ရှိရင်တော့ I admin ဆိုတော့ဒီ IOKC ဆိုတာပါကောင်လားမသိပါဘူးဒီမှာတွေ့ပါမယ်အဲ့ကောင်ရိုးရိုးတန်းဒီ Virgin style နဲ့ store နဲ့တက်မရှိရင်မရပါဘူးကျွန်တော်ဘာနဲ့တက်ရမလဲဆိုတော့ကျွန်တော်တို့ image story ထဲမှာ code proof ရှိရပါမယ် code proof ကိုကျွန်တော်တို့စားရပါမယ် code proof ကိုစားပြီးလို့ရှိရင်ကျွန်တော်တို့ဒီနောက်ဆုံးရဲ့ဒုတိယ scale ပေါ့နော် 8 scale ကိုတုံးလိုက်အဲ့ဆိုရင်ဒီမှာကိုယ့်ရဲ့ဝင်းကျင်ထွက်ပြီးတော့သူသွားတက်လိုက်ပြီပေါ့နော်အဲ့ကြလို့ရှိရင်ကိုယ်လည်း 5D style နေပါပြီတုံးပြီးတော့တက်လို့ရပါပြီဒီနေ့ဗီဒီယိုကဒီလောက်ပါပဲနောက်နေ့ဗီဒီယိုကျွန်တော်ပြင်လိုက်ကြပါမယ်ကျွန်တော်ရဲ့ဗီဒီယိုကိုဆက်ဆုံးကြည့်ပြီးလာရင်ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုကိုလည်းအဆင်ပြေလို့ရှိရင် like လေးတစ်ခုနဲ့ကူညီပေးလို့ရပါတယ်ကျွန်တော်ခုပြသွားတဲ့ grade အကုန်လုံးကဘယ်လိုပုံမှာအကုန်လုံးလိုက်စမ်းကြည့်လို့ရပါတယ်